င်္ဂလာမနက်ခင်းပါရှင်2023ခုနှစ်မလ24ရက်နေ့ Radio NUG ပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမော်ပါတနင်္ဂနွေအတိုင်းတာနဲ့ဆောင်ရွက်လျက်ရှိသောလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကိစ္စရပ်များထိရောက်အောင်မြင်စေရေးအတွက် CRPH မှလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကော်မတီနဲ့စကိုင်းတိုင်းဒေသကြီးလွှတ်တော်ကုစားပြုကော်မတီ CRSH တွဲဆောင်ဆွေးနွေးတဲ့သတင်းကိုတင်ပြပေးပါမယ်တနင်္ဂနွေအတိုင်းတာနဲ့ဆောင်ရွက်လျက်ရှိသောလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကိစ္စရပ်များထိရောက်အောင်မြင်စေရေးအတွက် CRPH မှလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကော်မတီနဲ့စကိုင်းတိုင်းဒေသကြီးလွှတ်တော်ကုစားပြုကော်မတီ CRSH တို့တွေ့ဆုံဆွေးနွေးခဲ့ပါတယ်။မလ22ရက်နေ့ညနေ3နာရီတွင် CRPH မှလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကော်မတီသည်စကိုင်းတိုင်းဒေသကြီးလွှတ်တော်ကုစားပြုကော်မတီ CRSH နဲ့မန္တလေးတိုင်းဒေသကြီးလွှတ်တော်ကုစားပြုကော်မတီ CRMH တို့မှလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကော်မတီဝင်များနဲ့တွေ့ဆုံခဲ့ပြီးသက်ဆိုင်ရာပြည်နယ်တိုင်းဒေသကြီးများအတွင်းရှိလုံခြုံရေးနဲ့ကာကွယ်ဆိုင်ရာကိစ္စရပ်များအားဆွေးနွေးခဲ့ကြပါတယ်။တွေ့ဆုံပွဲတွင်လုံခြုံရေးနဲ့ကာကွယ်ဆိုင်ရာကော်မတီဥက္ကဋ္ဌများကနှုတ်ခွန်းဆက်စကားများပြောကြားခဲ့ပြီးကော်မတီရဲ့ဖွဲ့စည်းပုံရည်ရွယ်ချက်နဲ့လက်ရှိဆောင်ရွက်လျက်ရှိသောကော်မတီလုပ်ငန်းစဉ်တွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အိမ်နောက် NUG မှချက်မှတ်ထားတဲ့ One Year Plan ရမြန်မာနိုင်ငံတဝန်းဆောင်ရွက်လျက်ရှိသောအခြေအနေများကြုံတွေ့နေရသောစိန်ခေါ်မှုများဝင်းရပလန်ထီယာအောင်မြင်စေရေးအတွက်သက်ဆိုင်ရာဝန်ကြီးဌာနများနဲ့ချိတ်ဆက်ဆောင်ရွက်နေမှုအနေအထားများသတိထားဆောင်ရွက်ရမည့်အချက်များရှေ့ဆက်ဆောင်ရွက်ရမည့်ကော်မတီလုပ်ငန်းစဉ်များအားတက်ရောက်လာကြသူများကအပြန်အလှန်ဆွေးနွေးမေးမြန်းခဲ့ကြပါတယ်ရှင်။ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဝဟုကော်မတီနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွဲဆုံဆွေးနွေးတဲ့သတင်းကိုတင်ပြပေးပါမယ်။မလ23ရက်မှာမြို့သားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဝဟုကော်မတီနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲအစည်းအဝေးနှစ်မြင့်ဆောင်2023ကိုကျင်းပခဲ့ပါတယ်။စီဝေ၌ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီတွင်းရေးမှုအဖွဲ့ဝင်ပြည်တိုင်းနှင့်လူမှုကြည်ကြေးရေးဝန်ကြီးဌာနဒုတိယဝန်ကြီးခုထဲဘုမှဖွဲ့မှစကားပြောကြားခဲ့ပါတယ်။ဆက်လက်ပြီးဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီတွင်းရေးမှုအဖွဲ့ဝင်စီမံကိန်းဗန္နာရေးနှင့်ဤနည်းမြုံနှံမှုဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းစရာဦးမှနှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးနောက်ဌာနဆိုင်ရာသီးသီးမှတာဝန်ရှိသူများမှမှာကြားလူသည်များကိုတင်ပြဆွေးနွေးခဲ့ကခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များရင်းမြစ်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလူသည်များကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။တွဲဆုံပွဲသို့ဒုတိယဝန်ကြီးများ၊မြေရန်အတွင်းဝင်များ၊တွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြပါတယ်ရှင်။နိုင်ငံတိုင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စမအောင်2023ခုနှစ်3လတာကာလအတွင်းလုပ်ငန်းဆောင်ရွက်ချက်များထုတ်ပြန်တဲ့တင်ကိုတင်ပြပေးပါမယ်။နိုင်ငံတိုင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စမအောင်2023ခုနှစ်3လတာကာလအတွင်းလုပ်ငန်းဆောင်ရွက်ချက်များထုတ်ပြန်ခဲ့ပါတယ်။မလ23ရက်နေ့မှာ NUG နိုင်ငံတိုင်းဝန်ကြီးဌာနကအသိပေးဖော်ပြပါတယ်။2023ခုနှစ်3လတာကာလအတွင်းပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်မြို့သားညီ၍အစိုးရနိုင်ငံတိုင်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စမအောင်သည်UK နိုင်ငံနဲ့ American ပြည်ထောင်စုတို့ခီးစင်များတွားရောက်ခဲ့ပြီးသက်ဆိုင်ရာနိုင်ငံများမှတာဝန်ရှိပုဂ္ဂိုလ်များနိုင်ငံเจ้าဝန်ကြီးဌာနများမှဝန်ကြီးဒုဝန်ကြီးနဲ့အခြားသောတာဝန်ရှိသူများနဲ့လွှတ်တော်အမတ်များကိုတွေ့ဆုံဆွေးနွေးခဲ့တယ်လို့သိရပါတယ်။ပြည်ထောင်စုဝန်ကြီးသည် UK နိုင်ငံเจ้าဝန်ကြီး Secretary of State for Foreign Commonwealth and Development Affairs James Cleverley ကို February 6ရက်က UK နိုင်ငံเจ้าဝန်ကြီးရုံးခန်းမှာတွေ့ဆုံခဲ့ပြီး UK နိုင်ငံရဲ့အသစ်ချမှတ်လိုက်တဲ့စီးပွားရေးရည်ရွယ်ပိတ်ဆို့မှုများနဲ့UNSC တွင် UK နိုင်ငံ၏ဦးစီးဦးဆောင်ပြုမှုများကိုကျေးဇူးတင်ရှိပါကြောင်းပြည်ထောင်စုဝန်ကြီးကပြောကြားခဲ့ပါတယ်။ဒါအပြင် Labour Party မှလွှတ်တော်အမတ်များဖြစ်ကြတဲ့ All Party Parliamentary Group on Burma အဖွဲ့ရဲ့ဥက္ကဋ္ဌလည်းဖြစ်သူ Russian Nara Ali နဲ့ Shadow Minister for Asia and the Pacific ဖြစ်သူ Catherine West တို့ကိုတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံရှိလူငယ်စုအခွင့်အရေးပါဝင်မြန်မာ့ရွေးတော်လှန်ရေးအတွက် UK Parliament မှပုံမတွုံးမြင့်ထောက်ခံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါရစေ။အဲဒီနောက်ပြည်ထောင်စုဝန်ကြီးဟာအမေရိကန်ပြည်ထောင်စုသို့တွားရောက်ခဲ့ပြီး February 13ရက်ကပြုလုပ်ခဲ့တဲ့ Washington DC ရှိအမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနရဲ့ရုံးခွဲဖွင့်လှစ်ခြင်းခန်းနာသို့တက်ရောက်ခဲ့ကဆိုပါရုံးခွဲဖွင့်လှစ်ခြင်းခန်းနာသို့အမေရိကန်ပြည်ထောင်စုလက်ထောက်နိုင်ငံခြားရေးဝန်ကြီး Yusra Zia နဲ့ဧည့်သည်တော်များတက်ရောက်ခဲ့ပါတယ်။ပြည်ထောင်စုဝန်ကြီးဟာ February 14ရက်မှာအမေရိကန်ပြည်ထောင်စုနိုင်ငံခြားရေးဝန်ကြီးဌာနမှတာဝန်ရှိသူများနဲ့တွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပြီးအဲလိုတွေ့ဆုံရမှမြို့သားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနရဲ့ Washington DC ရုံးခွဲဖွင့်လှစ်ချက်အပေါ်ကြိုဆိုကြောင်းအမေရိကန်ဒုတိယနိုင်ငံခြားရေးဝန်ကြီးဝင်းနီရှာမန်ကပြောကြားခဲ့ပါတယ်ရှင်။
For a democracy brain, Nanibi, Tame, Sunuber, Jim Bame, so that the ringo, select, Dembia, Pivame. For a democracy brain, Nanibi, Tame, Sunuber, Jim Bame, look the ring Yashibare. No, Dolena, do move while I get it. For a democracy brain, Baljump, Babon, Gauss in it. နောက်နှစ်ဆက်သုံးခုနှစ်မလ29ရက်နေ့ညနေ6နာရီမှာဆွေးနွေးမှာဖြစ်ပါတယ်။ဆိုပါဆွေးနွေးပွဲမှာပြည်ထောင်ဝင်ကြီးဦးလင်ကိုလက်ပါဝင်ဆွေးနွေးမယ်လို့လည်းသိရပါတယ်။2024ခုနှစ်မလ3ရက်နေ့တွင်စတင်ထုတ်ပြန်ကြေညာခဲ့ပြီးနောက်ပြန်လည်သုံးသပ်ပြင်ဆင်ခဲ့ပြီး2029ခုနှစ်ဇန်နဝါရီလ27ရက်နေ့မှာ29ရက်နေ့ထိကျင်းပခဲ့သောပြမချင်းပြည်သူညီလာခံတွင်အတည်ပြုခဲ့သည့် ဖရက်ဒီမိုကရေစီပြည်ညင်သည့်နယူးဒေါ်လင်၏လူလူတောင်းဆိုခြင်းများနိုင်ငံ၏အားစုများ၏ညှိနှိုင်းဆွေးနွေးသဘောတူညီချက်များနှင့်မွေးဖွားလာခဲ့ပါရဲ့ရှင်စစ်မှန်တဲ့ဖရက်ပြည်တော်စုဒိဗေကိုလူခွေရေးဒုဝန်ကြီးပြောကြားတဲ့အကြောင်းအရာကိုတင်ပြပေးပါမယ်စစ်မှန်တဲ့ဖရက်ပြည်တော်စုကိုဒိဗေဖွင့်ဆိုတဲ့နေရာမှာတကယ်အချုပ်အချာအာဏာဟာပြည်တော်စုဖွဲ့ဝင်ပြည်내ကပြည်သူတွေမှာပဲရှိရပါမယ် ပြည်내တွေကနေပဲဆင်းသက်ရပါမယ်။မူလအချုပ်အချာအာဏာပိုင်ကလည်းပြည်တော်စုဖွဲ့ဝင်ပြည်내တွေမှာပဲရှိပါတယ်။အဲဒီကမှတဆင့်ပြည်တော်စုကိုအာဏာခွဲဝေပေးပြီးပြည်တော်စုအဆင့်ပြည်내အဆင့်ဒေသန္တရဆင့်ဆိုပြီးဖက်ဒရယ်စနစ်နဲ့ဆင့်ဆင့်စီမံအုပ်ချုပ်စေတာဖြစ်ပါတယ်။ဒါမှစစ်မှန်တဲ့ဖက်ဒရယ်ပြည်တော်စုလို့ခေါ်ဆိုနိုင်ပါလိမ့်မယ်လို့ဆိုပါတယ်။လက်ရှိမှာမြို့သားညီညွတ်အစို
Kapo Dolan Ru the Jet, Dolan Yamong Weber Dwet. When we lamamia sat the young tire at the ring of Dimpia, Bibame, and New Zealand, Kozale Yonga, Jimu Jimbame. Tapo Dolan Ru the Jet, Dolan Yamong Weber Dwet, when we lamamia sat the young tiny below the ring Yashivare. Melana said the Yama, and New Zealand Kozale Yonga, the Bepo Piavare. Ebreco Yanni, Dojo Mio. Hibira, Banjanri, Muda Yinue, Suya, and New Zealand. Javan Chesayoma, Jimu Jimba, Bulo Dwami. Tapo Dolan Ru the Jet, Dolan Yamong Weber Dwet. When we lamamia sat in yam chap baby pizza, the Beijinga a barre look suare. Puepimia gongjazi yama, Shakim nemia tap pomo gongjami pitole. When we lamamiago, mia, same pizza, where you are benaye, say no art lamedesa, shant the town pienda, the met tabare look suare. Online e tickets, net paper tickets, miago, jodi yam chap bitwa ma pitelo, the avarishin. Kim your name, Yuda Democracy, Puezo party, yep, pidulo docosale. Downtown, we are at Sanipi to net the meepy to go. Sick on your mat, town and yan summoned at the ring or dim gap, bibame. King Mune, Muda Democracy, Puezo, party yet. Pidulo dog was let downtown, we are yet. Sanipi to net the meepy to go. Sick on your mat, town and yan summoned cavare. Malana said the way a mallet alone, chinning yan, but the be a bibi got the beep of yavare. Second time, King Mune, Muda Democracy, Puezo, party yet. Pidulo dog was let downtown, we are eat. Sanipi to dog can the new court, Donny Lanet. The me pitu to inana onogo, Malana say yenere, kum yon esikoyoma. Shazat daji ubre poma, ayanga kazi gange pi, lo janet, town and donesi, tamaka, tishiabare. Ferrailana say yenere, doki the nunet, do inana onogo, kum yo shi, canoe, dauji, lapeza inere, japasio suet, tatam yaga, ea lo yenet, pansi get up your body. Natana set the kuni, ana deze ma, Natana set the winnet, malat, naset, do yenere di, pansi chow nauji, candaya do susuba. The town chow down Kuyanga Zeli Ushibi, the Gaunu Nema. Not on the Ashes Seku, my town than Tamachin can't hire a ration. Bound me away and do mood down it, that swagger. Kidwa Pidumia and Wizzy down can it. Sikansi Demia Abizin at Picket, like I can at the ring, then Bia Pibame. Mugwe die, bound me away. And do mood down it, that swagger. Kidwa Pidumia and Wizzy down can it, Sikansi Demia. Abizin at Picket, like I can get a barre. Malana Satoya ma, see the ringo, my baka paga, debut suvare. Malana sani any more less than a nice sangamine tema, dikai kajin pibi, Sagansi baga, now would be intent to get dayashi kevare. Sisiego, bauji, a gawi, pumyane, my baka pa, bawi, Mohammed damyabu, dikai kevare shim. Yonego sit down to it, blue sit down, ma, sit down mu bawi, alo listen ute so net the ringo, select dimbia, bibame. Sakai type Nyaunego sit down to it. Blue sit down ma sit down mu bawe. Alo listen ute song gevare. Malana said the way masi the ringo. Nyaun serious uam ga di be popiavare. Sit down mu a bob body go tanga. Daya blabwane piani jare. Swejo blue mia pure tavare. Nasadianit mana bangarega. Sunny and sati melo.
Sanino, Erini, Yeni Vileyao, Sitamu Basako Ulu, CDS Oma, Gunwe U, Yanga, Sul Tabare. Sakansi Day at Blue Sitaha, Yanga Drino, Malat, Sani and Nigrega, Wiyang Lagabi, Yang the Yagan Sitim Yama, Nilan Bounds of Piet Dakakea, Malat Sangaya Nirin Shiu, M2 Dulu, Mine Net by Aung Chau, Malat Sataya Nirin Go U, Malat Nasadi and Nit Dibuema Sako U. Susuba is in Ute Songevare. Subasitaha, Malatna Satom yet Nanato Nairi, the Atayo Mat Tokwaga, Siakon Yadu, Tanzimpi, a county go tang out without Tavi, Tang Uber to a Melu Kaman Tavarisha. Mabi de Bungaru let Sandire, Yoshingo, Brigger Nangama Piatam at the Ringo Select Tempia Pivame. Mabi de Bungaru let Sandire, Yoshingo, Brigger Nangama Piatam Melu, the Ringa Shivare. American Nangare, Malatna Setarima, Lagan Sakago, Piata, Toma Pipira, Ladalos, Zelen, and Munago, Mabidu, Naru, Legend, Dire, Lumukoye, Samyanama, Popia, Tavare, Dreda Nadi Yakudo, Mabidu, Naru, Legend, Dire, Yoshima, Maim Yapi, Til Sound, Pine Puduga, Pow and Til Sound Tabi, Gorasitama, Yevom Yale, Pow and Til Sound Tavare, Lagan Yoshingo, American, Yendi, Canida, UK Sare, Nangam Yamale, Piata, Tomelu, Tiavare. Could Jim Yagger at the Renugo, Radio Energy the Rendap Mint, the Hang Up People Tara after Parishion?